အားလုံးမင်္ဂလာပါကယ်လီပေါင်တို့ YouTube Channel ကနေတင်တို့ကိုຫນွေတွေးစွာကြိုဆိုပါတယ်ဒီနေ့မှာចန်းစာပုံပြင်កန္တတ်ကနေကျွန်တော်တို့ပုံပြင်နံပါတ်9အဖြစ်ရှောလူကိုရှင်ပြင်အနေနဲ့ရွေးကောက်ခြင်းဆိုတဲ့အကြောင်းအရာကိုကျွန်တော်အနေနဲ့ပြောသွားမှာဖြစ်ပါတယ်ရှမွေလာအသက်ကြီးတဲ့ခါမှာမိမိတို့ရဲ့တားတွေကိုအေးတယ်လာအမျိုးမှာအုပ်ဆိုးဖို့အခွင့်နဲ့ခံထားတယ်တားဥအမိကတော့ယောလာလို့ခေါ်တယ်ဒုတိယတအမီရတော့အဘိရာလို့ခေါ်တယ်ထိုသူတို့ဟာဘေရရှေဘမြို့မှာတရားသူကြီးလောက်ကြတယ်သူတို့ဟာအဘလန်းတို့မလိုက်ဘူးငွေကိုတတ်မဲ့တဲ့စိတ်နဲ့လွဲသွားပြီးသစိုးစားလက်တရားကိုဖျက်ကြတယ်ထိုအခါအေးတယ်လားအမျိုးသားအသက်ကြီးသူအပေါင်းတို့ဟာစီဝေးပြီးတော့ရှမွေလရှိရာအရက်ရာမမြို့တို့လာပြီးကိုတော်ဟာအသက်ကြီးပြီးကိုယ်တော်ရဲ့တားတို့ဟာကိုတော်ရဲ့လမ်းတို့မလိုက်ကြဘူးလူမျိုးအပေါင်းတို့ရဲ့ထုံးစံဟာရှိတဲ့အတိုင်းကျွန်ုပ်တို့ကိုအုပ်ဆိုးရသောရှင်ဘင်ကိုချီးမြှောက်ပါလို့ရှောက်ကြတယ်ထိုတို့ကျွန်ုပ်တို့ကိုအုပ်ဆိုးရသောရှင်ဘင်ကိုပေးပါလို့ဆိုပြီးတော့ရှောက်တဲ့အမှုကိုရှမွေလာဟာမနစ်တက်တဲ့ကြွက်ကြောင့်ထာဝရဘုရားအာစုတောင်းတယ်ထာဝရဘုရားကလည်းတင့်အားလူများပြောဆိုတတ်မြတ်သောစကားကိုနားထောင်လို့သူတို့ဟာတင့်ကိုတာမပယ်ဘူးငါဟာသူတို့ကိုမအုပ်ဆိုးစေခြင်းငါငါကိုလည်းပယ်ကြပြီသူတို့ကိုအကုတုပြီမှငါဆောင်ခဲ့တော်နဲ့မှဆပြီယနေ့တိုင်အောင်ငါကိုစွန့်ပြီးအခြားတစ်ပါးသောဖရာတို့ကိုဝတ်ပြုသဖြင့်ကျင့်မိသမျှသောအကျင့်အတိုင်းတင်၌လည်းငါပြုတယ်ယခုမှသူတို့စကားကိုနားထောင်လို့ဒါပေမဲ့တတိပေးပြီးတော့သူတို့ကိုအုပ်ဆိုးသောရှင်ဘရင်ထုံးစံကိုပြလောဆိုပြီးတော့မိန့်တော်မူတယ်။ရှမွေလလည်းရှင်ဘရင်ကိုတောင်းသောသူတို့အားထာဝရဘုရားမိန့်တော်ရှိသမျှတို့ကိုပြန်ပြောပြီးတင်တို့ကိုအုပ်ဆိုးသောရှင်ဘရင်ရဲ့ထုံးစံဟူမူကားတင်တို့သားမြတ်ကိုယူပြီးမိမိယထာထိန်မြင်းထိန်အရာ၌ခန့်ထားမယ်။တချုပ်ကိုလည်းသူ့ရဲ့ယထာရှိမှပြေးရမယ်လူ1000အုပ်100အုပ်50အုပ်30အုပ်အရာ၌ခန့်ထားပြီးလယ်လုတ်ခြင်းစပားရိတ်ခြင်းစစ်တိုက်တစားယထာတစားတို့ကိုလုတ်ခြင်းမှုများကိုဝေဖန်လိုက်မယ်သင်တို့သားသမီးများကိုလည်းယူပြီးတော့ခဲဘွယ်စာဘွယ်တို့ကိုပြင်ဆင်စေခြင်းက၎င်းစတော်ကဲမုံတယ်ဖြစ်စေခြင်းက၎င်းခန့်ထားလိုက်မယ်သင်တို့လည်းကွဲ့စပြည့်ဥယင်တန်လွင်ဥယင်အကောင်းဆုံးတို့ကိုယူပြီးမိမိကျွန်တို့အားပေးလိုက်မယ်တင်တို့မျိုးစိတ်စပြည့်ဒီဆယ်ဖို့တပုတ်ကိုယူပြီးတော့သူ့ရဲ့အရာရှိအမှုထမ်းတို့အားပေးလိုက်မယ်တင်တို့ကျွန်ကျွန်မအကောင်းဆုံးတော်လူလင်မြေးများကိုယူပြီးတော့သူ့ရဲ့အမှုကိုလောက်ကင်စေလိုက်မယ်တင်တို့တိုးစုဆယ်ဖို့တပုတ်ကိုလည်းယူပြီးတော့တင်တို့ဟာသူ့ရဲ့ကျွန်ခံရလိုက်မယ်တင်တို့ရွေးယူသောရှင်ဘရင်ကြောင့်ထိုနှစ်မှာတင်တို့အော်ဟစ်ပေမဲ့ထာဝရဘုရားနားထောင်တော်မမူဆိုပြီးတော့တတိပေးတယ်ဒါပေမဲ့လူများတို့ကမဟုတ်ဘူးအုပ်ဆိုးသောရှင်ဘရင်ကိုလိုချင်ပါတယ်ကျွန်ုပ်တို့ဟာတပားအမျိုးသားအပေါင်းတို့နဲ့တူမီအကြောင်းကျွန်ုပ်တို့ကိုအုပ်ဆိုးရသောရှင်ဘရင်ရှိရမယ်ကျွန်ုပ်တို့ရှေ့မှာထွက်ကြွပြီးစစ်တိုက်ရမယ်လို့ရှမွေလစကားကိုနားမထောင်ပဲဆိုတယ်ထိုသူတို့ရဲ့စကားကိုရှမွေလကြားတဲ့အခါမှာသာဝရဘုရားရှေ့တော်မှာရှောက်တယ်သာဝရဘုရားကလည်းသူတို့စကားကိုနားထောင်၍သူတို့အဖို့ရှင်ဘရင်ကိုချီးမြှောက်လောဟုမိန့်တော်မူတယ်။ရှမွေလကတင်တို့အသီးသီးနေရာမြို့ရွာကိုပြန်သွားကြလောဆိုပြီးတော့အေးတယ်လလူများအပြောဆိုတယ်။ဘင်ဂျမင်အမျိုးမှာဘင်ဂျမင်အမျိုးမှာကိရှာအမိရှိတယ်။ဘင်ဂျမင်အမျိုးသားတယောက်ရှိတယ်သူဟာအလွန်ခွန်အားကြီးတဲ့လူဖြစ်တယ်။သူ့မှာရှောလို့မရှိတော့သားတယောက်ရှိတယ်။ထိုသားဟာအစင်းလပြီးတော့ထူးဆန်းသောသူဖြစ်တယ်။အေးတယ်လားအမျိုးသားတို့မှာရှောလူထက်တာပြီးတော့အစင်းလလူတယောက်မှမရှိဘူး။သူဟာတခြားသောသူထက်ပကုံးတစ်ဖက်မှာအရက်တာပြီးတော့မြင့်တယ်။ရှောလူအဘကိရှက်ဟာသူ့ရဲ့မြဲတို့ဟာပျောက်တော့ကြောင့်ကိရှက်ဟာတင်ဟာငယ်သားတယောက်ကိုခေါ်ပြီးတော့မြဲတို့ကိုရှာအံ့တော့ငါထသွားလောဟုမိမိသားရှောလူအားဆိုသည့်အတိုင်းရှောလူဟာအေဖရင်တောင်အယက်ရှလိရှအယက်တခြားလုံးရှာပြီးမတွေ့တဲ့ခါမှာတဖန်ရှာလင်အယက်ပြီးတော့ဗင်ဂျမင်အယက်များတခြားလုံးရှာပြီးမတွေ့ဘူးဇူဖာအယက်ရောက်တော့အခါမှာရှောလူကပြန်ကြဆို့ဒါမဟုတ်ရင်အဘဟာမြဲတို့ကြောင့်မစိုးရင်ငါတို့ကြောင့်စိုးရင်လိမ့်မယ်ဆိုပြီးတော့ငယ်သားကိုပြောတယ်ငယ်သားကအီမြို့မှာအတရေထင်ရှားတဲ့ဖျားခင်ရဲ့လူတယောက်ရှိတယ်
तू ब्योधम्या तू ठानो त्वाचा सो घो त्वा तो लाइंगो तू ब्या कौ ब्या लई मे लो ब्योरे सोलू काले त्वा बे अया को लु मने घो मा पारे मौ कौ भी फयाद खे लू को लू से अलू दसों दुखु म्याम से घो नाइट दसों दे दलो लो घेदा आ मे रे खा मांगेदा का चनोले मांगे तम सिदे घो लाम ब्या दे फयाद खे ये लू आ पे बा मे लो सोलू आ ब्या ब्योरे से काला नो हा फयाद खें को मे म्यान छे त्वा मी हु अच्छा मेन तो तू ठाडो त्वा चा सो हु सो ता चा दे प्रोफे हु ये खोवो तो तू को से काला मा मेन तो तू हु खोवो चा दे सोलू काले कौ भी त्वा चा सो हु घे ता आ सो ले फयाद खें ए लु सिया म्यो दो त्वा दे म्यो ब्यन कौ पोद याव दो अका ये खा ला तो मई मा ब्यो दो को तु भी रो इया मा मेन तो तू सी दलो लो मे रे सि बा दे तेन दो से मा सि दे अलें अम्यान त्वा बा मेन तो तू हा इ म्यो दो यने ला भी लु म्या दो हा मेन तो अया मा यने ये बोए को सौं जा दे सया हा मेन तो अया नाइ ये दा को सा अन तो गा मते मी तेन दो हा म्यो थे दो विन यिन छि छिन ट्वे ले मे तू म याव मी लु म्या दो दे मसा तत जा तू हा ये बोए नाइ फया वो को प्यू तत दे वो प्यू भी मा खो फै दो तुरो हा सा तत जा दे यखु त्वा यिन ट्वे ले मे लो ब्यान ब्यो दे तुरो हा म्यो थे दो विन बी शमोयला हा म्यन दो अया दो तत त्वा ले तुरो को सी युए चू ले दे शोलु म याव मी मने का ठावे या फया हा ने फया ने ई अछे मा बेंजामिन पी का लु ते याव को तेन दो सी या दो गा से लुत मे तें हा ठो तू को गा ये लु ए ते ला अम्यो वी मे अया नाइ खान था भी सी लाउं छें बे ते को पे या मे तू हा गा ई लु रो को फिटले ते लु ले म के तें या ले मे गा हा तू रो ओ हे तान को चा भी तू रो को ची शु मे लु शमोयला ना अपा नाइ मेन दो मु ने भी शमोयला हा शो लु को म्यन तो अखा मा ठावे या भ्या का गा ब्यो तो तू को ची लो इतु हा गा ये लु रो को औछौ या ले मे लो मेन दो मु दे थो अखा शो लु हा शमोयला सी या दगा वा दो छें कप भी म्यन तो तू ए इन को प्या बा लो हु टाउन पान दे खा मा शमोयला का गा हा म्यन तो तू फिट दे गा शे मा म्यन तो अयत दो अत त्वा बा यने गा ने तू सा या मे ने फ्या ने नै गा लुत ले मे तें सै नलों थे मा सी तम्य को गा फो प्या मे तम्या ने का ब्या दो तें ये मे रो को म औ मे ने ट्वे ले सी भी ए ते ला अम्यो ता हा अबे तू को लु सी तले तें ने तें ई असवे अम्यो बाउ दो को लु सी दे म हौ लो सो बी दो शो लु आ ब्यो सो दे शोलू का ले अचनौ हा ए तला अम्यो मा अंगे सों दो अम्यो बेंजामिन बेंजामिन अम्यो ता म हौ लो अचनौ असवे अम्यो हा बेंजामिन असवे अम्यो ता दो मा अते अंगे सों फिट दे म हौ लो सो बी दो अचनौ आ अबे चाउ दिलो ब्यो दले सो बी दो श्याव दे थो अका शमोयला हा शोलू ने तु यंगे ता को खो बी ऐं खान थे को त्वें बी खो फै तो तू 30 दो द्वे अची म्या सों तो अय नै थाइन से दे पोए तजी दो ले खो बी तू नै गा अठा तो अछा सी था से छे गा गा मा था खे तो पौको यू खे लो मैं दो मु दे ताइन पोए तजी दि ले पखों ने पखों पो मा सें तो अय को यू बी शो लु शे मा था ले दे शमोयला का ले चान था तो अय को यू ये सा लो खो फै तो तुरो आ ले गा ब्यो ने दे ताइन ते अबो यखु ताइन आउ तो था ले सी भी लो सो दे शो लु हा शमोयला ने तू सा ताव ले दे तुरो हा म्यन तो अय मा सें भी दो म्यो थे मा वेन भी शमोयला ने शो लु दो को एम मो पो का सका ब्यो ले ने जा दे असों ताइन आउ ची पे दे द्वे चाउ ना ठाउ पे दे द्वे चाउ जेसु दे ने नाउ तने जा चनरो ने ने शो लु आ बे दे पे चें को सेलेक्ट भी चनरो ပြောတော့မှာဖြစ်ပါတယ်